ဝင်မင်္ဂလာပါရှင်မင်းရှိကပါဥပဒေရေးအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကတော့လူမှုကွန်ရက်ကနေပြီးတော့ဥပဒေနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဒါကျွန်တော်တို့စီကိုပေးဖို့မေးလာရဲရဲကောင်းမှတင်တော်တဲ့အကြောင်းလေးတွေကိုရွေးချယ်ပြီးတော့မှကျွန်တော်တို့တင်ဆက်ပေးနေရဖြစ်ပါတယ်ရှင်ဒီတစ်ပတ်တော့ကတော့ကျွန်တော်တို့စာချုပ်စာရဲနဲ့ပတ်သက်ပြီးတော့ရွေးချယ်ထားပါတယ်ဒီအကြောင်းလေးကိုဖြည့်ကြားပေးဖို့ကတော့တရားလွတ်တော်ရှင်နေဆရာဦးမောင်မင်းကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဆရာမင်္ဂလာပါဟုတ်ကဲ့ပါဆရာကျွန်တော်ဒီတစ်ပတ်ကျွန်တော်ဒါမေးခွန်းနေတဲ့ကပထမဆုံးမေးခွန်းလေးပေါ့နော်ဆရာဒီကျုပ် point နဲ့ contract နဲ့ဝယ်ထားတဲ့အခန်းကိုတဲ့လက်ရောက်ယူပြီးတော့မှတောက်ခတ်ထားပါတယ်တဲ့အဲဒါကိုမြေရှင်ကဒါသူနဲ့ contract ကဆက်တူပိုင်ဆိုင်တဲ့အခန်းဖြစ်လို့သူမသိပဲရောင်းလဲဆိုပြီးတော့အခန်းတန်ပန်းကိုဖျက်ဆီးပြီးတော့တဲ့တန်ပန်းအစ်စ်နဲ့တောက်ခတ်လိုက်ပါတယ်ကျွန်တော်ကတရားဆွဲလိုက်တဲ့အခါမှာအခုအချိန်ကြီးအခုရင်ဆိုင်နေရတော့ပါတဲ့အဲ့တော့မြေရှင်ကအဲ့ဒီ contract ကိုတရားဆဲတဲ့တရားဆွဲလိုက်တဲ့အတွက် contract ကအမှုရှုံးသွားပါတယ်ဒါပေမဲ့ကျွန်တော်တို့အခန်းကတော့အခုချိန်ထိပြန်မရသေးပါဘူးတဲ့ဘယ်လိုဆက်လို့ရမလဲဆိုတာသိပါစေတဲ့ကျွန်တော်တို့ဒီမေးခွန်းအပေါ်မှာဖြေရမယ်ဆိုရင်တော့ဒါပထမဆုံးကြီးသူဒီအခန်းကိုသူဟိုလက်ရောက်ယူလိုက်တယ်ဟုတ်ကဲ့နော်လက်ရောက်ယူလိုက်ပြီးတော့သူကတန်ပန်းကိုတော့ခတ်ထားတယ်ဟုတ်ကဲ့အဲ့တော့တော့ခတ်ထားတာဖြစ်တဲ့အတွက်တော့ဒီတော့ခတ်ထားတဲ့တော့တန်ပန်းကိုလည်းဖြည့်ဆည်းမယ်အဲနောက်ပြီးတော့ဒီတော့ကိုလည်းရိုက်ချိုးမယ်ဆိုရင်တော့ဒါကတော့ပြစ်မှုဆိုင်ရာအော်ရာဇမှုမြောက်နေပါတယ်အော်ဟုတ်ကဲ့ Yes Camp မှာကျွန်တော်တို့ကအမှုဖွင့်ဖို့လိုပါလိမ့်မယ်အော်ဟုတ်ကဲ့ဒါကြောင့်လည်းအကျိုးဖြစ်စည်းမှုပေါ့နော်အကျိုးဖြစ်စည်းမှုပုံမှန်428ကိုလည်းကျွန်တော်တို့ကဖောက်ဖြစ်နေတာရှိပါတယ်နောက်ပြီးတော့ဒီအထဲကိုဖြတ်ပြီးတော့ဝင်ပြီးတော့သူ့တော်တွေခတ်တဲ့အတွက်တော့440အဲကျွန်တော်တို့900ကျော်နှင်းမှုပိုင်နဲ့ကျော်နှင်းမှုအိမ်ကျော်နှင်းမှုလည်းပဲဖြစ်နေပါတယ်အဲ့တော့သက်ဆိုင်တရားရုံးမှာအမှုဖွင့်ဖို့လိုပါလိမ့်မယ်တရားရုံးမှာတကယ်လို့အမှုဖွင့်မယ်ဥတိုင်းမှုဆွဲရမယ်အမှုဆိုရင်လည်းဥတိုင်းမှုဆွဲပေါ့နော် yes scan တိုင်မယ်အမှုဆိုရင်လည်း yes scan မှာတိုင်မယ်ဆိုရင်တော့ရေးယူနိုင်ပါတယ်ဟုတ်ကဲ့နောက်တစ်ခုကဒီပိုင်ဆိုင်မှုအငင်းပွားမှုနဲ့ပတ်သက်လာလို့ရှိရင်လည်းဒီနေရာမှာဟိုကျွန်တော်တို့ကဒီငွေတချို့ပေါ့နော်ဒီရိုးသားသားဝယ်တဲ့ပုံကိုယ်တွေပေါ်မှာဒီ contract တွေကနေပြီးတော့လိန်တဲ့အမှုတွေလည်းတရားရုံးမှာရှိပါတယ်။ဒါမြေရှင်တွေကလည်းလိန်တဲ့အမှုတွေတရားရုံးမှာလည်းရှိပါတယ်။မြေရှင်နဲ့ contract နဲ့ပေါင်းပြီးလိန်တာတွေလည်းရှိပါတယ်။တရားဒီပွဲစားတွေကလည်းကြားရနေပြီးတော့ဘူပေါင်းပြီးတော့လိန်တဲ့အမှုတွေလည်းရှိပါတယ်။ဒါကြောင့်ဝယ်သူသတိဆိုသလိုပေါ့နော်ကျွန်တော်တို့ကဟိုသတိနဲ့ဝယ်ဖို့လိုပါတယ်။သတိနဲ့ဝယ်ဖို့လိုပါတယ်။အဲ့တော့ဒီနေရာမှာလိန်လည်မှုဟာသူပိုင်တာမဟုတ်ဘဲနဲ့ပေါ့နော်။သူပိုင်တာမဟုတ်ဘဲနဲ့အဲသူပိုင်ပါတယ်ဆိုပြီးတော့လိန်ပြီးတော့ရောင်းတာဆိုလို့ရှိရင်လည်းကျွန်တော်တို့ကလိန်လဲမှု420နဲ့ကျွန်တော်တို့ကအေးအေးဖို့လိုပါလိမ့်မယ်တရမာချောင်းနဲ့သွားမယ်ဆိုခဲ့လို့ရှိရင်လည်းရာဇဝတ်ချောင်းနဲ့လည်းသွားလို့ရပါတယ်တရမာချောင်းနဲ့လည်းအပြိုင်သွားလို့ရပါတယ်အဲ့တော့ဒီတရမာချောင်းနဲ့သွားမယ်ဆိုရင်တော့မိမိပိုင်ဆိုင်ရောက်မွှဲဟကြီးညာပေးစီလိုမှုနဲ့ဒီတိုက်ခန်းကိုဟိုလက်ရောက်ပေးအပ်စီပေးစီလိုမှုဆိုပြီးတော့တရမာကြီးမှုဆွဲဆုပ်ပြီးတော့မိမိရဲ့တက်တာခွင့်ကိုတောင်းဆိုနိုင်ပါတယ်ဆိုတော့နောက်မိန်းကတစ်ခုကကြတော့ဆရာရှင်နဲ့စံချိန်ထားတဲ့ကိစ္စဟာတဲ့ဥပဒေအရလုံလို့ရတဲ့ကိစ္စဟုတ်ပါသလားတဲ့စံချိန်လွားတွေဟာဥပဒေအရတတ်တည်ခံမဝင်ဘူးဆိုတာဟုတ်ပါသလားတဲ့စံချိန်လွားကိုစာချုပ်စာတမ်းဖတ်ဖို့နေရောမှာဖတ်ဖို့တင်ဖို့လိုပါသလားစံချိန်လွားနဲ့ပတ်သက်တဲ့ဥပဒေပုစုတာတွေကိုရှင်းပြပေးစေချင်ပါတယ်တဲ့ဒီမိန်းကတော့တော်တော်ကျေပြန့်တဲ့မိန်းကမှာဟိုတော်တော်လေးအချိန်ယူဖြေရမှာတို့တို့လည်းပဲတူတူနဲ့လူရင်းပြောမယ်ဆိုလို့ရှိရင်တော့ဒီကြမ်းကျိန်လွားပေါ့နော်ဟုတ်ကဲ့ကြမ်းကျိန်လွားနောက်တနည်းအားဖြင့်တော့တချို့ကြမ်းကျိန်ခွင့်မရှိတဲ့ဘာသာရေးကြမ်းကျိန်ခွင့်မရှိတဲ့ပုံကိုယ်တွေကြတော့လေဂရိသစာပြုလွားပေါ့ဟုတ်ဒါတွေကတတ်တေကံဝင်သလားလို့မေးလို့ရှိရင်တော့ကျွန်တော်တို့တတ်တေကံဥပဒေကပြဋ္ဌာန်းထားတဲ့တတ်တေကံဥပဒေပုံမှန်1တက္ကရာဥတွေပုံမှန်300ပြဋ္ဌာန်းထားတာကျန်းကျိန်လွားတွေကဒီတက်တေကံဥတွေဘောင်တော့မှာအကျုံးဝင်ဘူးဟိုတက်တေကံမဝင်ဘူးလို့တော့ပြဋ္ဌာန်းထားတာရှိပါတယ်စီရင်ထုံးနေလည်းရှိပါတယ်သို့တော်လည်းပဲဟိုတရတိကြီးမှတ်ဖို့တော့မဟုတ်ပါဘူးအဲ့တော့တချို့ဥတွေကခွင့်ပြုထားတဲ့ကိစ္စဝိစာတွေမှာတော့ကျွန်တော်တို့ကျန်းကျိန်လွားကိုကျွန်တော်တို့ဟိုအသုံးပြုနိုင်တာတွေရှိပါတယ်အဲ့တော့အဲ့ဒါတွေကဘယ်လိုကိစ္စမျိုးတွေလဲဆိုတာကိုလည်းဥတွေမှာကျွန်တော်တို့ကအတီလင်းကျွန်တော်ဖော်ပြထားတာတွေရှိပါတယ်။တော့ကျွန်တော်တို့ကတရားမကျင့်ထုံးအမိန့်16မှာသက်ဆိုင်တဲ့ကိစ္စတွေမှာလည်းကျွန်တော်တို့တက်တည်ခံသုံးနိုင်တာတွေရှိပါတယ်။နောက်ကျစီရင်ထုံးတွေလည်းရှိပါတယ်။နောက်ပြစ်မှုဆိုင်ရာကျင့်ထုံးပုံမှန်84ရာကျွန်တော်တို့ကတမန်စာဆင့်စာခိုင်းတာပေါ့နော်။တမန်စာသွားဆင့်တဲ့အခါမှာဒီလူကိုတွေ့ခဲ့တယ်မတွေ့ခဲ့ဘူးဘယ်သူလက်ခံနေပါ냐ဆိုတာတရားရုံးကဆင့်စာလူလင်ကိုကြမ်းကြိမ်လွားနဲ့တင်သွင်းတာရှိပါတယ်။အဲ့ဒါမျိုးလေးလည်းရှိပါတယ်။နောက်တစ်ခုကရုံးပြောင်းရှောက်တဲ့အခါမှာလည်း
di yom biao ngah di yom asal solution ngah dia ni ada mangkamu oh maya naimu belu cang ni tuh ke dia tu jadi kan ni oh datuk amu dari uang tu ada tuh dia bahannya sahdi pun no di lu cang yang ni pada biro yom biao show dekam le di cangin lah tadi kan cangin lah ni tuh biro jenar di biar show tak ada ni le siapa le kalau di ni ama jenar lah di yom biao show dek kisari no bido mudah ni boh masuk saja di ni pada lalu sih le mimi beka kain lu yang biar jenar solution no cangin lah ni luda siapa le Kalau dia macam tu, main sedih, main ngah, main dongsen ni, main dongsen si, main dongsen ku, ni ni malah we, jangan jual dia, berkhama, tuan mesur le, piatanya di le si bal. Kalau ni cobi biar mesur lucian, no, di jangan jual, tadi kan mu musuh dole we, ubriya ni biar, ubriya. Luar dia lu solusian, no dah lu dah siapa. Nau di minggu ni mah pareh ha di janji luar, mabung dia mulu dala. Nau janji luar, mabung dia dala mulu dala sura minggu ni pada lu lor. Janji luar ni mabung dia ya melu lah mahu bau. Mabung mending ha hulu le mahu bau. Mimi ya dong biung je boma bobi kai mah jene hamu pono. Di muih ha pasai nyom muih ha jenya le janji luar dekhu lor. Jono sajuk dalam mabung ni yuma mabung dia biro. Dia urut biar umur solusian lah, lekannya ni thali ni le, tu ya bah. Tapi jom mulu doa yang no, mabung tempo, doa yang no mabung tempo, mabung mabung tempo thali le siapa. Okay. So, nak mengikut kuasa orang bukan siapa. Jono ni thali ni tak kan ye, mesin kau lom tapi ye no, amui sekarang tu ka, kerana mi biar biro, nak buy, jom mi biar biro. Di lazim ni agak senonnya, cah kacau ni juga dua kali lepas, no. So, tahu ni cah sebenar ni biasa ya. Ayang agak cicit ye, ubi ye, seni minat dia salam masuk. Pancing sura sekaya mana? Amoi sekian senpi, tu ubi pancing pi lah tu mata ba. Cah mi tu mian, ma bawa ni saya suruh dia tu. Kaya mi biang pancing tu pi lah tu kapo, no. Di takkan pancing juga ni, elah agak beli ni elah pi. Ubi ni ada susu pancing si mesi le, di luar ni. Di mingguan, pertama ada mingguan terkubur, no. Pertama jauh ya terkubur atau balas lor di naik pancing, naik pancing ah. Kan lagi di tu down ni, nampiro di cam kajing wili down ni. Lor dari ni betul luar lor, pisih mesuain lor terbang pisih mah. Elor tangguh a cawze bini mubiah saya ngangga cica ubi ya. Kan lagi tu down mesuain down ni naik down lumia bau. Tercha pukari down mesuain le down ni naik down lumia bau. Tapi mubiah saya ngangga cica ubi ya. Tercha ya bolong ngangga cica iuin. Tan, ngan ngan jijai yau mah, jangan ruah dua tahun ni, bela bela dua tahun mesra sangan ngan kali tempat, tak sangan ngan lemah luar, luar dah lenti yau yang kau kangen siapa le, cah kajing wei tahun nale, ubi ni ni tahun nampau lusi, no jangan ruah dia yau mah, jangan ruah pisian lu, ya lah, dah depan, no, no dudi ada depan ya, pisian, no pisian mesra dia berpun suci ni pada lu, ngan ngan jijai ubi buat mah seni di sab, tu nyonya dah seni di sab, elok seni di sab Kerja depan pun suka kerja tu, ada kisah tu depan tera bah. Di pensyen sura depan. Ada balai sura di mewah saya ngangga cijai uli, mana di engah beku teroli tapi thare uli sura. Kita senja bu kau ne chat kupi balai. Jika siapa isni mah, ada dinia mah jenora engah dia ku ni ni ne suka lusi, dah seni di salon ne ni mesuin. Pancing, sura dewa pun suka bahasa ini. No, jenaruh tangguh alisan aku ni melati ni mesti ingin aku pancing pancing. No, dah mula ini nak bayar bahasa ini. No, jenaruh mui sekarang biro ma pancing pancing. Di pancing dalih, di seni di saya jenaruh kurai ni tanyin lupa. Tak jauh mulu di engau pebi balu, mimi kurai ni tanya suelu yare piatan thala. Elo di ni ama pancing ye dewa di mimi kurai ni tanya. Tahun sura pensyen ya dewa di, dah lisa ngau ni mela jenaruh tayan ni mesti ingat pensyen dolarang, ari nau bayi mah muisakan ni pensyen dolarang, pensyen piye apa me? Kamu ada cahni ni welai luru, no yang lain luru, alam ye dah ni pelai luru, sahdi piye apa no? Jangan deku ni yasi pensyen mahal pa, tu tu di pensyen ya dewa pun suci di seni di sah tu dalih. Oh, kau dah niat yang dua tahun pun sudah pindah dua tahun. Tu ni nampak pasien di, oh, ini laga kau dah ru baru, ini laga mian dia suara ru baru sura. Nau wela itu pasien pipi, ala muka kanan pasien pipi. Dan ni tu luar biasa, yang ada pasien, dia kau yang ada pasien, ah, insim
ye kon yi wo ya twa da phit de twa do da nga yang ga ji ja yi u bri ya lak ga mi yan ti ha swe lu lo ya ma okay okay so ro na o me gon ta ko ga ja ro bo no chano ru pon win chin ba de a ya we sa chou twi me pe we yu kai sa re twa store sai ga yaw de sa chou sa ran ni ko we a ko ni ya ba de da ba me de sa chou chou de kai sa re kwe pya la ne mya စာချုပ်ပေါ်ကတစိ့ကောင်တက်ဖို့ကွဲပြားမယ်ဆိုတာကိုလည်းသိပေမဲ့လို့တစိ့ကောင်ဘလောက်တန်စာချုပ်နဲ့စာချုပ်ချုပ်ရမယ်ဆိုတာကိုတော့အများစုကမသိကြပါဘူးတဲ့အဲ့တော့တစိ့ကောင်ပါစာချုပ်တွေကိုဘလို့ကိစ္စမျိုးတွေမှာဘလောက်တန်ဝယ်ပြီးချုပ်ရမယ်ဆိုတာကိုလည်းရှင်းပြပေးစေချင်ပါတယ်တဲ့နာဒီမင်းဝင်ကလည်းတော်တော်ကျေပြန့်တဲ့မင်းဝင်ပါကျွန်တော်ကတစိ့ကောင်ကိုဟိုဟိုနဲ့ရုံးဝင်ဥပဒေအရာပေါ့နော်အဲ့တော့စိတ်ကောင်းဝင်ဥပဒေဆိုတာလဲကျွန်တော်ကပြင်တာတစ်ချိန်နှစ်ချိန်သုံးချိန်လောက်ရှိနေပါတယ်အဲ့တော့နည်းနည်းလေးကျွန်တော်တို့တောင်မှနည်းနည်း update ဖြစ်ဖို့အတွက်တော်တော်လေးဟိုလေ့လာနေရတဲ့သဘောပါအဲသို့တော်လည်းပဲဒီဟိုဒီအမင်းဝင်ဟာကိုဖြည့်မယ်ဆိုရင်တော့ဟိုအများနဲ့တက်ဆိုင်ပြီးတော့အများသုံးပြီးတော့တည်တည်နဲ့ဆိုတဲ့ဟာဟိုတစိတ်ကောင်းလေးတွေတော့ကျွန်တော်ရှင်းပြနိုင်ပါတယ်အဲ့တော့အဲ့ဒါဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့အခုချုပ်နေတဲ့ဂရိစာချုပ်တွေဟုတ်ကဲ့เนาะဂရိစာချုပ်တွေကလောလောဆယ်ဆိုရင်တော့ကျွန်တော်တို့ကတန်ဖိုး300အပေါ်မှာချုပ်ရပါမယ်เนาะရခင်က600အနီးအခုတခါပြင်ထားတာရှိပါတယ်เนาะဟိုတုန်းကဆိုလို့ရှိရင်တော့ကျွန်တော်6ကြက်တန်ကောင်းပေါ်မှာချုပ်အဲ့တော့ဒစိကောင်းရဲ့အပြောင်းလဲတွေမှာနောက်ဆုံးဒီဂရိစာချုပ်ကတော့300ပါဟုတ်နောက်ကြမ်းကျိန်လွားတို့ဂရိတစ္ဆာပြုလွားတို့ကကျွန်တော်ဒစိကောင်း150ပါအများသုံးနေပေါ့เนาะဟုတ်ကဲ့နောက်အထွေထွေကိုယ်စလဲလွဲစာမှာကျွန်တော်က5ဦးနဲ့ဟိုချီဆိုလို့ရင်1000 5ဦးထက်ဆိုလို့ရှိရင်တော့2500ပါနောက်ပြီးတော့အထူးကိုယ်စားလှယ်လွှဲစာတွေနဲ့ပတ်သက်လို့တဦးလွှဲမယ်ဆိုရင်တော့300 5ဦးထိက1000ကျွန်တော် 5 ဦးထက်ဆိုရင် 2500 ပါနောက်ကိုယ်စားလှယ်တရားရုံးမှာအမှုလိုက်ပါဖို့ကိုယ်စားလှယ်လွှဲစာတွေက100ပါနောက်ကြည့်ဝမ်ဝမ်မဟာကျညာဇာတ်ရမ်းတွေလုပ်မယ်ဆိုရင်တော့ကျွန်တော်တို့ကဒစိကောင်း150ပါနောက်ပေးကန်းညင်းစာချုပ်လုပ်မယ်ဆိုခဲ့လို့ရှင်တော့ရွှေပြောင်းနိုင်တဲ့ပစ္စည်းဆိုလို့ရှင်တော့ကျွန်တော်တန်ဖိုး300ခေါင်းကပ်ဖို့လိုပါလိမ့်မယ်မရွှေပြောင်းနိုင်တဲ့ပစ္စည်းဆိုရင်တော့တန်ဖိုးအပေါ်မှာ 1.5 ရာခိုင်နှုန်းပေါ့နော်နောက်လက်ထပ်စာချုပ်ကတော့ကျွန်တော်တို့တစိကောင်း250ကပ်ပါတယ်အရောင်းဝယ်ကိစ္စမှာတော့တန်ဖိုးအပေါ်မှာ900ခိုင်နှုန်းကပ်ပါတယ်ရွှေပြောင်းနိုင်တယ်ဆိုရင်တော့600ကပ်ပါတယ်နောက်အလုပ်တင်ရှင်းနေ1500တရားလွတ်တော်ရှင်းနေ3000နောက်လှူဒန်းစာချုပ်ကတော့ကျွန်တော်100ခိုင်နှုန်းအများဆုံးကျွန်တော်တစိကောင်း600ကပ်ပါတယ်အငှားစာချုပ်ကတော့3.3ခိုင်နှုန်းကနေ 1.5 ပေါ့ဒါတွေကအများသုံးတာတွေပါဟိုတခြားပြဋ္ဌာန်းချက်တွေလည်းရှိပါတယ်ဟုတ်ကဲ့ပါဆိုတော့ဟိုဆရာပြောတယ်လို့ပဲဟိုတစိ့ကောင်းတဲ့မိုးတွေကလည်းအများကြီးစောင်းစားတဲ့နေရာလည်းအများကြီးဆိုတော့ဒါလောလောဆယ်ကတော့အများသုံးပေါ့နော်အသုံးများတဲ့ဟာတွေကိုဆရာပြောပြပေးခဲ့တာပေါ့ဟုတ်ကဲ့ပါဆရာဆိုတော့နောက်ဆုံးမိကုန်းကကြတော့ပေါ့နော်ဆရာကျမယောက်ျားကတဲ့ကွယ်လွန်သွားပြီးတော့တာရင်သမီးရင်းတွေလည်းရှိပါတယ်တဲ့အဲ့တော့နောက်ထပ်အနေနဲ့တခြားသူတယောက်ကိုတာသမီးအဖြစ်စာချုပ်စာရမ်းနဲ့တရားဝင်ဝေစာခွင့်ရှိပါသလားတဲ့ဆရာဒါတော့ဟိုကျွန်တော်တို့ရှင်းပါတယ်ဒီစာချုပ်စာရမ်းနဲ့ကျွန်တော်တို့ကဟိုမွေးစားတဲ့နေရာမှာမူတိုင်းသမီးရှိလဲမွေးစားလို့ရပါတယ်ဟိုဘယ်နှစ်ယောက်မွေးစားနိုင်တယ်ဆိုတော့ကန့်သက်ချက်လဲမရှိပါဘူးအဲ့တော့ဒီမွေးစားတဲ့မွေးစားခြင်းပြဋ္ဌာန်းထားတဲ့ဟိုသူဟိုကန့်သက်ချက်တွေနဲ့ဟိုပြဋ္ဌာန်းချက်တွေနဲ့ညီမယ်ဆိုရင်တော့ဘယ်နှစ်ယောက်မွေးစားနိုင်ပါလဲလို့ပဲဖြေချလို့ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတော့ဆရာဟုတ်ကဲ့ဟုတ်ကဲ့ပါအခုဆရာဖြည့်ပေးခဲ့တွေကအားလုံးလဲကျင့်တဲ့ပြီးတော့ဒါဘုသူတရားလည်းရမယ်လို့မျှော်လင့်ပါတယ်ရှင်။နောက်လဲဥပဒေနဲ့ပတ်သက်ပြီးတော့သိကြလို့ရှင်ကျွန်တော်တို့စီကိုဆက်သွယ်ပြီးတော့မေးနိုင်ပါတယ်။ကျွန်တော်တို့စီကိုဆက်သွယ်ခြင်းတော့ဖုန်းနံပါတ် 3969216636369 ကိုရုံးချိန်တွင်မှာဆက်သွယ်နိုင်ပါတယ်ရှင်။Viber ကနေတစင်းလေမေကွန်ညိပေးဖို့ပြီးတော့ဆက်သွယ်နိုင်ပါတယ်။ဒီစီစဉ်မှာထုတ်လွှင့်ခဲ့ပြီးတဲ့အစီအစဉ်တွေကိုတော့ DVB ရဲ့ Long Live Facebook စာမျက်နှာမှာဝေရောက်ပြီးတော့ဖတ်ရှုလေ့လာနိုင်ပါတယ်ရှင်။ကျွန်တော်တို့ရဲ့ဒီစီစဉ်ကိုအားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။